တန်ပွဲတွင်လိန်ပြောင်းအမျိုးသမီးတအူပထမဆုံးအနေဖြင့်အနိုင်ရဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်နေတာလန်အလှမယ်ပြိုင်ပွဲတမိုင်းမှာလိန်အင်္ဂါပြောင်းအမျိုးသမီးတဦးပထမဆုံးအနေနဲ့အနိုင်ရခဲ့ကအခြားသူများအသွက်စံပြပုံကိုဖြစ်ချင်းကြောင်းပြောပြခဲ့ပါတယ်။အသက်22နှစ်ရှိရီကီကိုဟာစနေနေ့ကဖရီဒါတောင်ပိုင်းမြို့မှာကျင်းပခဲ့တဲ့ပွဲမှာတရဖူစောင်းနိုင်ခဲ့ပြီးအဲစာဘေးတော့မှကျင်းပမယ်မက်ဆက်ဂျာဝနာပြိုင်ပွဲမှာဘာဝင်ရှင်ပြိုင်သွားမှာဖြစ်ကြောင်းပွဲစီစဉ်သူများကပြောကြားခဲ့ပါတယ်။ကိုကအနိုင်ရပြီးနောက် Instagram ပေါ်မှာငါအနိုင်ရခဲ့ပြီးငါကလိန်အင်္ဂါပြောင်းထားသူဖြစ်ပြီးငါအကြောင်းအရာကိုမျှဝေခြင်းနေပြီလို့ဖော်ပြခဲ့ပါတယ်။2018ခုနှစ်က Angela Pons ကစပိန်မဲအဖြစ်ရှင်ပြိုင်ခဲ့ပြီးနောက်ပိုင်းကိုဟာမဲဆက်ဂျာဝနာပြိုင်ပွဲမှာရှင်ပြိုင်မဲ့ဒုတိယမြောက်လိန်အင်္ဂါပြောင်းသူဖြစ်လာမှာဖြစ်ပါတယ်။နယ်သာလန်တမိုင်းမှာလိန်အင်္ဂါပြောင်းတရောင်အနိုင်ရတာဟာပထမဆုံးအကြိမ်ဖြစ်တယ်လို့နယ်သာလန်အလှမယ်ပြိုင်ပွဲစီစဉ်သူများကပြောကြားခဲ့ပါတယ်။ကိုဟာပြိုင်ပွဲတလျှောက်ထင်ပေါ်နေခဲ့ပြီးပြတ်သားတဲ့ရီမန်းချက်ပေါ်လွင်နေတယ်လို့သူတို့ဝက်ဆိုက်မှာဖော်ပြခဲ့ပါတယ်။ကိုကတော့သူမရဲ့အောင်မြင်မှုကိုအသုံးချပြီးလူအတိုင်းဝိုင်းမှာပြောင်းလဲမှုပြုလုပ်ခြင်းတွေကြောင့်ပြောပြခဲ့ပါတယ်။2023နယ်သာလန်လှမယ်အနေနဲ့အမျိုးသမီးငယ်များအားလုံးအတွက်စံနမူနာဖြစ်လို့ကြောင်းပြောကြားသွားပါတယ်။အထူးကြံခန်းစားနေရတဲ့ခန်းစားမှုမျိုးကောင်းမွန်တဲ့ထင်မြင်ယူဆချက်တွေမမြင်ရတဲ့အနေအထားမျိုးကိုကောင်းစွာသိရှိထားကြောင်းငယ်စဉ်ကလေးကလိန်ပြောင်းတယောက်ဖြစ်လာကလေးကဘဝကမလွယ်ကူခဲ့ကြောင်းဒီနေ့မှာတော့အရင်ကထက်ပိုမိုတန်မာလာပြီးဖြစ်ကြောင်းပြောပြသွားပါတယ်။မဲဆက်ဂျာဝနာပြိုင်ပွဲတမိုင်မှာနယ်သာလန်ကနေအနိုင်ရဘူးသူကတော့1989ခုနှစ်ကအင်ဂျလာဗီဇာတဦးတည်းတာရှိခဲ့ပါတယ်လို့သိရပါတယ်ရှင် gaat er echt in en je moet er echt voor gaan en sterk blijven want je krijgt ook tegenslagen en negatieve reacties